Ladies and gentlemen, gang song call. My name is Juan Fogler again from Central Duke Golder. And many of you know, my sequence is better. Video CRUD, create re update delete, create retreat update delete. Delete. You know, today we are very join now. Delete. Delete. Join now. Diga rapi. We have a lot of mama. We diga sequence. X we have. Structure query language. Now a lot of mama. And today we are structure query language. Now a lot of. Diga bit design. We need to be same. เรามาเปลี่ยนสิ่งนั้นจะเอาไว้ว่าใช้ที่จะจอยนะที่มาตัวเล่ดึงเงินมีตัวเล่ออนไลน์อะไรนั่นลีลาเลยอะไรเปลี่ยนเดนมาอะไรตัดเลยโอเคสามเอ้ยเราไม่เนี่ยจะเอาโลเคชั่นลงงานสิอะไรอยู่จะเอามาใช้ดูมาใช้ดูตัวตัวตัวไม่เอาเปลี่ยนเพียบไปจะเอาทีวีก่อนนะทีวีก่อนนะสุดท้ายอารมณ์เปลี่ยนเพียบอะไรไหมโอเคว่าได้เอ้ยเราทีวีการีเราท้าอะไรมาจะเอาเนาะเอ้ยเราทีวีกูเอ้ยเราทีวีการท้าอะไรมาจะเอาเราขึ้นเพียบทำไหมภาษาจีนเ
ုံဖြတ်ထားလိုက်မယ်เนาะဒီထိပေါ့ okay အဲ့ဒါ database connection ဒီမှာเนาะမနေ့ကလုပ်ထားတဲ့အတိုင်းပဲเนาะပြီးရင်ကျွန်တော်က password generator password generator ပြီးရင်ကျွန်တော် error debugger ဆိုပြီးသုံးခုရှိမယ်တော့ဒါတော့အဲ့ဒါမသုံးသေးဘူးဒါပေမဲ့ကျွန်တော်ခဏကြာရင်သုံးဖို့လိုမှာမလို့နောက်တင်ခံတဲ့အတိုင်းပါเนาะနံပါတ်1ကကျွန်တော် database ကိုသွားပြီးနောက်ထပ် database အတစ်တစ်ခုတည်ဆောက်မယ် batch ဆိုပြီးတော့ collection မှာ UDF generate CN ထားတာเนาะနောက်ပိုင်းကျွန်တော်ပမာသားနဲ့ပတ်သက်တဲ့ပြဿနာမတက်အောင်လို့ရပြီ bug ဆိုရ database အဲ့တော့မှကျွန်တော် db name မှာတစ်ချက်ပြန်ပြောင်းမယ် bus လို့ okay what time အဲ့တော့ကျွန်တော် table လေးခုတည်ဆောက်မယ်ဒီ database နဲ့ table ကို join တာကိုမိတ်ဆွေတို့ကောင်းကောင်းပြလို့ရအောင်ဒီ database table တွေ join ပြီးအလုပ်လုပ်တာ relation နဲ့ database style နဲ့အလုပ်လုပ်တာမိတ်ဆွေတို့ဘယ်လိုလဲလွယ်ကူတဲ့တင်ကန်းတာတွေမှာတော့မပါဘူးပြီးတော့ကျွန်တော်ကလည်းအစုံအထိတော့ပြောပါမှာမဟုတ်ဘူး။ဘာကြောင့်လဲဆိုတော့အဲ့ဒီတင်ကန်းသားရဲ့အားလုံးကျွန်တော်ဒီ SQL နဲ့ပတ်သက်တဲ့တင်ကန်းသားမှာသင်ပေးပါမယ်နော်။ online ရဲ့ actual နဲ့ပတ်သက်တဲ့ structure query language တည်တံ့ကဏ္ဍရှိလိမ့်မယ်။အဲ့ဒီကဏ္ဍမှာကျွန်တော်သင်ပေးမှာ။အဲ့တော့အပြည့်စုံပါမှာမဟုတ်တာပဲ PHP မှာတယောက်တည်တဲ့အစင်အထိတော့မရှိဘူးအားလုံးသိသွားလိမ့်မယ်။အဲ့တော့ number 1ကျွန်တော် user table ကိုဖန်တီးမယ်တော့ query တစ်ခုတည်ဆောက်လိုက်။ query မှာ CRET create DABIN တည်ပဲ။ key mix ဆိုစစ်ဖြစ်ခြင်း if not exit တုံးပေါ့။မရှိမှလည်းတည်ဆောက်မယ်။ EXISDX exit ဒီဘက်နေ့ကျွန်တော် user လိုပဲပေးလိုက်မယ်ဟုတ်ပြီမှာ quiz ကပွဲထားမယ်အောက်ကိုဆွဲချလာမယ်ဒီမှာလာပြီးပို့ပြီးဆေးဖြစ်အောင်လို့ query တစ်ခုလဲဆိုတော့မလိုဘူးเนาะဒါပေမဲ့ကျွန်တော်ကအကျင့်ကောင်းအောင်လို့ဒီမှာလာပြီး semicolon တစ်ခုလုံးလာပိတ်ထားမယ်နံပါတ်1က user table မှာကျွန်တော် id ပါမယ် id ရ integer data type 10လုံးပါမယ်ပြီးရင်သူ့ကိုကျွန်တော် not null လို့ထားလိုက်မယ် null မဟုတ်ဘူးပြီးတော့ primary key ပေါ့ primary 1 primary key and auto increment auto inc or emend increment ပြီးရင် string ပါလေးချပြီးကောမကန်စပြီးဝမ်းမချလဲပြည့်နေအောင်မရှိဘူးဒါပေမဲ့တခြားဘာတွေတူဥမာ Android တို့ဘာတို့ဆိုတော့နည်းနည်းဟိုဘယ်လိုလဲကြီးများတယ်လေနော်okay နောက်တစ်ခုကကျွန်တော် ID ပါမယ်ပြီးရင်ကျွန်တော် user တယောက်ချင်းစီအတွက် name ပါမယ် name ကကျွန်တော် variable character VSH worker သူကကျွန်တော် 225အများဆုံးထားခိုင်းမယ်သူကကျွန်တော် not null not null လို့ပြောထားမယ်နော် not null okay ပြီးရင် name ပါပြီးရင်ကျွန်တော်ကအဲ့ဒီ user ကိုဘယ်သူကဖန်တီးတာလဲuser တယောက်အခြားတယောက်ကဖန်တီးပိုင်권ရှိရဲပေါ့နည်းနည်းလေးရှင်းအောင်ကျွန်တော်ပြရကျွန်တော်စီးကွဲပါတယ်နော်အဲ့တော့ဒီမှာကျွန်တော် user တယောက်ဖန်တီးမယ်အဲ့ဒီ user ကိုဖန်တီးခဲ့တဲ့ user ရဲ့ id လေးလိုဦးမယ်လို့ကျွန်တော်တစ်ချက်ပြောလိုက်မယ်အဲ့တော့ကျွန်တော် CRET ဒီပေါ့ creator လို့ပြောလိုက်မယ် creator ကလည်း id ပဲတည်ဆောက်မှာဆို integer data type 10လုံးပြီးလိုက်မယ်သူ့ကိုကျွန်တော်က nu ara now not now ပါနော် not now okay နောက်တစ်ခုကကျွန်တော်တို့ဘာလုပ်မလဲဆိုတော့ပုံမှန်မှာ speaker ချက်ချတာနောက်ဆုံးတစ်ခုကကျွန်တော် email password နှစ်ခုထည့်ရမယ် fee နှစ်ခုလို့ရနော် email ကတော့ဘာဖြစ်မလဲ variable character သူကကျွန်တော် 225တို့ကြတော့ကျွန်တော် not na ပဲထားထားမယ် not na unit ဖြစ်စရာ unit ဖြစ်စရာလိုတယ်အဲ့တော့ဒီမှာ email ကိုကျွန်တော် unit ထားမယ်နော်ခဏမှထားမယ်ကျွန်တော်ပြန်လာမရှိဘူးအဲ့တော့ email ပြီးရင်ကျွန်တော် password လိုတယ် password လိုတယ် password password ကလည်း variable character ပဲသူကလည်း225ပြီးရင်ကျွန်တော်တို့ not na ပဲထားလိုက်မယ်ရပြီ what done အဲ့တော့အားလုံးပြီးသွားပြီဆိုတော့ကျွန်တော်မပြီးသေးဘူးဘာမပြီးသေးဘူးလို့ဆိုတော့ကျွန်တော်ဒီမှာ primary key နဲ့ auto increment တက်မှတ်ခဲ့ရမယ်ဒီမှာကျတော့email မှာကျွန်တော် unit ကလုတ်ချင်တယ်နော်အောက်ကနေလာလုတ်တဲ့ message ကိုတစ်ချက်ပြဖို့ uni qe unit key ကိုတက်မှတ်ပေးလိုက်ဘာအောင်လဲ email မှာကျွန်တော်က email fee ကို unit key တက်မှတ်မယ်လို့ပြောထားတယ်ဒါလိုဒီဆောက်လို့ရတယ်ဆိုတော့သိအောင်လို့နော်ဒီမှာကျတော့ကျွန်တော်မနေ့ကပုံစံနဲ့မဟုတ်တော့ဘူး save ဖြစ်အောင်လို့ဆိုပြီးတော့ if not exist ဆိုပြီးတော့မရှိမှလည်းဒီဆောက်မယ်လို့တစ်ချက်ပြောလိုက်တာအဲ့တော့လုတ်ဖြစ်လာကျွန်တော်လက်တွေ့တွားယူရကြည့်မယ် mysql array ရဲ့ query ဆိုတဲ့ function ကိုခေါ်လိုက်ခေါ်ပြီးတော့ user name query db connection ကိုလမ်းခေါ် db connection ကျွန်တော်တို့ database ရဲ့ install return ပေးလိုက်မယ်အဲ့တော့ database ရဲ့ install return ပေးမယ်ဆိုတော့ဒါခါလေးပဲခေါ်လိုက်မယ် db connect ဆိုပြီးတော့နော်ပြီးရင်ကျွန်တော်ဘာကို execute လုပ်မှာလဲဒီ query ကို execute လုပ်မယ်လို့ဆိုကျွန်တော် return နေပါအတိတ်စိတ်ဝင်စားတော့ဒီတိုင်းထားခဲ့လိုက်မယ်ဝင်စားရင်လည်းဝင်စားပါမိတ်ဆွေတို့ဝင်စားရင်လည်းရပါတယ်ဒါမှလာတော့ကျွန်တော် RS20 result ဆိုပြီးတော့အဲ result ကိုမှအပြည့်ထုတ်လိုက်မယ်